အဲ့အဖြူစင်းတဲ့အချိန်မှာရာရက်မှုကဆိုလို့ရှိရင်ဒီမှုအကြောင်းလည်းဖြစ်နိုင်ပါတယ်။ ဟုတ်ကဲ့ပါမမနောက်ထပ်မိန့်ခွန်းတစ်ခုလေးရတော့ဟိုမိမကိုရရရန်နဲ့ဆိုတာတော့ရှင်းသားလေးကြားပူပါတယ်မမအခုကိုတိုင်းတော့ဒီလိုမျိုးတော့မဖြစ်ဘူးသေးဘူးပေါ့နော်ဟုတ်ဒီလိုမျိုးမိမကိုရရရန်နာကကိုတောင့်နေတဲ့ပုသက်ဆေးတွေနဲ့ပေါ့ဆိုင်ကားပေါ့နော်နောက်တစ်ခုကဘယ်လိုဆေးတွေကရောမိမကိုပို့ပြီးတော့ရရရန်စေတယ်လဲဆိုတာလေးလည်းသိချင်ပါတယ်ရှင် မင်းကိုရရရနာကြတော့သူကဆေးတွေနဲ့ဆိုင်လားဆိုလို့ရှိရင်တော့တချို့ပိုသက်ဆေးတွေပေါ့နော်တချို့ပိုသက်ဆေးတွေကကြတော့ပိုသက်ဆေးတွေကိုရက်ရှည်တောက်ရတယ်ပိုသက်ဆေးမျိုးစုံတောက်ရတယ်တချို့တချို့တော့မျိုးသမီးတွေမှာဆိုလို့ရှိရင်တော့သူကပိုသက်ဆေးတွေကြောင့်မင်းမျိုးသမီးရဲ့ normal vagina flora လို့ခေါ်တယ်တဘာဝပိုးလေးတွေပေါ့နော်ပရိစီဝပိုးလို့ခေါ်တာပေါ့ပရိစီဝပိုးလေးတွေကပျက်စီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုမှုပိုးတွေနောက်တခြားပိုးတွေကပေါက်ဖွားလွယ်လာတယ် CFAM, caring for well-being.